ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာတစ်ခုဒါကတော့ဒီရန်ကုန်မြို့ရဲ့ဒီလေဒုနဲ့ဆိုင်တဲ့အကြောင်းအရာပေါ့ဒီရန်ကုန်မြို့ရဲ့လေဒုအခြေအနေဒါနဲ့ပတ်သက်ပြီးတော့လာမယ့်ဧပြီလအတွင်းမှာဒါသတင်းထုတ်ပြန်သွားဖို့ရှိတယ်ဆိုတဲ့အကြောင်းအရာပါဒီမြန်မာနိုင်ငံအတွင်းမှာဆိုလို့ရှိရင်ဒီလူကြီးအထူးတက်ဆုံးဖြစ်တဲ့ပေါ့နော်ရန်ကုန်မြို့အတွင်းမှာတော့ဒါလေဒုညဉ့်ဉန်းမှုတွေဒါရီယာဆိုလို့ရှိရင်တနေ့တခြားဒါမြင့်တက်မှုတွေကြုံတွေ့နေရတယ်ဒီလိုမျိုးဒီလေဒုညဉ့်ဉန်းမှုမြင့်တက်မှုတွေအတွက်ရန်ကုန်မြို့တွင်းလေဒုတိုင်းတာဆက်တွေနဲ့တိုင်းတာနေပြီးတော့လာမယ့်ဧပြီလအတွင်းမှာဆိုရင်ဒီတိုင်းတာရရှိတဲ့လေဒုအခြေအနေတွေကိုထုတ်ပြန်ပေးသွားမှာဖြစ်တယ်ဆိုပြီးတော့သိရပါတယ်ဟုတ်ကဲ့ဒါဆိုရင်ရန်ကုန်မြို့ရဲ့လေဒုအခြေအနေကိုလာမယ့်ဧပြီလထဲမှာသိရတော့မှာပေါ့ဟုတ်ပါတယ်ဟုတ်ကဲ့ပါရန်ကုန်မြို့ရဲ့လေဒုအခြေအနေကိုသိရှိဖို့အတွက်ဆိုရင်ရန်ကုန်မြို့ရဲ့68နေရာမှာလေဒုတိုင်းတာဆက်နဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကတည်းကတိုင်းတာခဲ့တာဖြစ်ပြီးအခုအချိန်ထိဆိုရင်တော့52နေရာအထက်ကိုပဲတိုင်းတာမှုတွေပြီးစီးသွားပြီလို့လည်းသိရတယ်တိုင်းတာရရှိထားတဲ့လေဒုအခြေအနေတွေကိုတော့ခုနကအခုပြောခဲ့သလိုဧပြီလထဲမှာပဲထုတ်ပြန်ကြေညာပေးသွားမှာလည်းဖြစ်ပါတယ်။ဒါရီနဲ့ပတ်သက်ပြီးတော့တက်ဆိုင်ရာဒီရန်ကုန်မြို့အစီအစဉ်တရားရေးကော်မတီကပဝင်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနကတာဝန်ရှိသူရဲ့ပြောပြမှုတွေကိုလည်းတင်ဆက်လိုက်ပါတယ်ရှင်။အခုသွားလာနေတယ်ကျွန်တော်အိမ်ခန်းနေမှာလည်းအမုံနေကနေတယ်အဲ့ဘာကျွန်တော်တို့ဥပမာနော်ဒီအင်းစင်နေပြီးတော့မှကျွန်တော်တို့ဒီမြို့ထဲကိုလာတယ်ပေါ့လာတဲ့ချိန်ကျရင်မြို့ထဲနဲ့အိမ်ပြန်သွားတဲ့ချိန်မှာကျွန်တော်တ िश ူနဲ့မျက်နှာသုံးလိုက်မဲမဲကြီးတွေ့တော့အဲ့ဒီအမုံတွေပဲကျွန်တော်တို့အခုတိုင်နေတာအဲ့တော့အမုံတွေများနေတယ်ဆိုလို့ရှိရင်ကျွန်တော်တို့က short ချဖို့တယ်ကျွန်တော်တို့ဆော့ဆော့စီစီနော်ဟိုလုံနိုင်မယ်အခုဆိုလို့ရှိရင်ရန်ကုန်မြို့ပေါ့ရန်ကုန်မြို့ကဆိုလို့ရှိရင်ခုနကလည်းကိုလိုလည်းပြောဆိုခဲ့တယ်ဒီမြန်မာနိုင်ငံမှာလူကြီးနေတဲ့နေရာမှာဆိုလို့ရှိရင်တာထုတ်တဆိုးမျိုးတစ်မျိုးပဲလေလူကြီးရာဆိုလို့ရှိရင်လည်း6တန်းကျော်9တန်းလောက်တိတာရှိနေတဲ့အခြေအနေမှာရှိတယ်ပေါ့ဒါတန်းကလေးနဲ့ရှိနေနောက်တစ်ခုကဒီဆက်ယုံလုပ်ငန်းတွေဒါတွေရဲ့ခွေမျိုးတိုးတက်လာမှုတွေနောက်တစ်ခုကဒီကားတွေပေါ့နော်တင်သွင်းလာမှုတွေလင်မိုးတွေကလည်းများပြားလာတဲ့ဆိုတဲ့အခါကျတော့လေဒုညင်ညမ်းမှုတွေဒါတွေကလည်းပဲဒါတဖြည်းဖြည်းနဲ့တဖြည်းပို့ပြီးတော့များလာတယ်လေဒုထဲမှာဆိုလို့ရှိရင်ဒီပေါ့နော်လေဒုညင်ညမ်းမှုကအရင်ဖြစ်မဲ့ဆိုလို့ရှိရင်လူတွေရဲ့အသက်ရှူတာတွေဒီအဆုံးလမ်းကြောင်းဆိုင်ရာပြဿနာတွေဒါမျိုးတွေကဆိုလို့ရှိရင်ဒါလေဒုညဉ့်ဉန်းမှုတွေဖြစ်မယ်ဆိုလို့ရှိရင်ကြုံတွေ့လာနိုင်တဲ့ပြဿနာတွေဖြစ်တယ်ဆိုတဲ့အခါကျတော့အခုလိုမျိုးဒီလေဒုညဉ့်ဉန်းမှုတိုင်းတာရေးစက်တီနဲ့ပတ်သက်ပြီးတော့ဆောင်ရတယ်ဆိုတော့ဒါတကယ်ကိုပဲကောင်းတယ်ပေါ့ဒီကမှလေဒုညဉ့်ဉန်းမှုဘယ်လောက်ရှိတယ်ဘယ်လိုမျိုးတွေလဲပဲဒါသိချာသိရှိနိုင်မယ်လေအခုဆိုလို့ရှိရင်လည်းပဲဒီတက်ဆင်ထားတဲ့ပေါ့ဒီတိုင်းတာရေးစက်တွေဒါရီယာဆိုလို့ရှိရင်ဒီဆောက်လုပ်ရေးလုပ်ငန်းတွေဆက်ယုံလုပ်ငန်းတွေကနေပြီးတော့ထွက်တဲ့အမုံတွေပေါ့ဒါရီယာဆိုလို့ရှိရင်ဒီလေဒုညဉ့်ဉန်းမှုဖြစ်စေတဲ့အတွက်ကြောင့်မို့လို့အခုလိုမျိုးလိုက်လံစစ်ဆေးနေတာဖြစ်တယ်ဆိုပြီးတော့လည်းပဲသိရတယ်ဒီလိုမျိုးလေဒုစစ်ဆေးမှုဒီနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအရီယာဆိုရင်ပြည်သူတွေအတွက်ကောင်းကျိုးရနိုင်တယ်ဆိုပြီးတော့လည်းပဲဒါပြည်သူချို့ကနေပြီးတော့လည်းပြောဆိုထားပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြည်သူတူရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျလေဒုကတော့တအားညှဉ်းနွမ်းတာတွေတအားများတယ်เนาะရေဒုရဲ့ညှဉ်းနွမ်းတာအများကြီးရောတကယ်မကောင်းတဲ့နေရာတွေလေဒုအနှံ့အသက်မကောင်းတဲ့နေရာတွေရတယ်တကယ်အများကြီးရှိတယ်ပေါ့နော်အများကြီးရှိတဲ့အတွက်အဲ့လိုပါဒီလိုလုပ်တယ်ဆိုတော့ဒါကောင်းတာပေါ့နော်ဟုတ်ပါတယ်ဒီလိုမျိုးလေဒုစစ်ဆေးရဲ့လေဒုတိုင်းတာဆက်တွေကိုရန်ကုန်မြို့ရဲ့လူစီကားတဲ့နေရာတွေဖြစ်တဲ့မဟာဗန္ဓုလပန်းချန်နားမှာနောက်ပြီးလှဲရမ်းမီးပွိုင်းနဲ့မင်္ဂလာတုံးအစရှိတဲ့နေရာတွေမှာအထိုင်အနေနဲ့တက်ဆင်ထားရှိပြီးတော့ကျန်တဲ့နေရာတွေကရွေးလျားဆက်တွေနဲ့လိုက်လံတိုင်းတာမှုတွေပြုလုပ်နေရလို့လည်းသိရပါတယ်ရှင့်